အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တက်တဲ့အားလုံးမင်္ဂလာပါ Copa America Final ဖြစ်တဲ့ပြီးခဲ့တဲ့July 14ရက်နေ့တည်းကထန်ရနေတဲ့ Leo Messi တယောက် Inter Miami ပွဲစဉ်အတွက်ပြန်ကစားပြေးနိုင်တော့မှဖြစ်ကြောင်းကလပ်သင်းရဲ့နီးပြဖြစ်တဲ့ Tata Martino ကအတည်ပြုလိုက်ပြီဆိုတော့ Inter Miami အသင်းကအခုကျွန်တော်တို့စနေနေ့ပေါ့လေကျွန်တော် UK မှာဆိုရင်တော့စနေနေ့မနက်ပိုင်းတနင်္ဂနွေနေ့မနက်ပိုင်းဒါကျွန်တော်တို့ဘလို့ပြောမလဲဆိုတော့မြန်မာစံတော်ချိန်အဖြစ်တနင်္ဂနွေနေ့ဆိုရင်ကျွန်တော်စနေနေ့ကဒီအစောဆုံးပေါ့လေစနေနေ့အစောဆုံးဖြစ်တယ်ကျွန်တော်တို့ရှိမှာတော့စနေနေ့ရဲ့ဒါညပိုင်းပေါ့လေတနင်္ဂနွေမနက်ပိုင်းစနစ်ခွဲဆိုတော့မြန်မာစံတော်ချိန်မနက်6နာရီမှာ Inter Miami ကအိမ်ကွင်းမှာ Philadelphia Union နဲ့သူတို့ကစားမယ်ဒီပွဲက Leo Messi အတွက်2လကျော်အတွင်းမှာပထမဆုံးပြန်ပါမယ်ပွဲပဲဆိုတော့ Copa America Final မှာချီချင်းဝိဒံရရသွားတယ်အဲ့ချီချင်းဝိဒံကနေ2လတိတိနားနေရင်ねအင်တာမိုင်ယာမီပွဲတွေကိုသူတောက်လျှောက်လွှဲတာရာသီအစတုန်းကလည်းတခါသူအင်ဂျူရီဖြစ်သွားတယ်အဲ့ဒီကောက်ကျိုးတန်ရာကြောင့်သူ၄ဘက်လောက်နားလိုက်သေးတယ်ဆိုတော့ဒီနေ့ရာသီအတွက်မှာလီယိုမက်ဆီကဒဏ်ရာပြဿနာတော်တော်လေးများတယ်အထူးသဖြင့်၃ရက်တပွဲကံရတဲ့ Major League မှာတော်တော်လေး struggle ဖြစ်နေနေတယ်အခုတက်တာမာတီနိုကတော့အခု2လကျော်လွှဲချော်ထားတဲ့လီယိုမက်ဆီကိုဒါ Philadelphia နဲ့ပွဲမှာပြန်လည်သုံးဖို့သူ့ဘက်က ready ဖြစ်နေပြီလေ့ကျင့်မှုကသူကြာတာကြာကြာကြီးတော်တော်လေးကြာကြာလေ့ကျင့်ပြီးစင်ပြီးသားဖြစ်တယ်အခုတစ်ပြင်ဆာချူဘူးစကက်ရဲ့ Jordi Alba ရဲ့ Luis Suarez နဲ့သူတို့တောက်လျှောက်လေ့ကျင့်နေသေးဖြစ်ပြီးတော့အခု Philadelphia နဲ့ Union နဲ့ပွဲမှာအင်ကွင်းပွဲစဉ်ပေါ့လေ Inter Miami ရဲ့အင်ကွင်းပွဲစဉ်မှာပါဝင်မယ်လို့အတည်ပြုထားတယ်လီယိုမက်ဆီကအခုလောလောဆယ်အနေထားရတော့ဘယ်လိုပြောမလဲဆိုတော့ Inter Miami အတွက်ပေါ့လေအခု38ပွဲကကစားပြီးတဲ့ဒီ38နဲ့သားက Inter Miami တို့ဒီနှစ်ရာသီမှာ12 ဂိုးအတွင်း 12ဂိုးဖန်တီးထားတယ်ဒါဒီရာသီမှာသူ MLS ပေါ့လေ Major League ပြိုင်ပွဲမှာသူ12ပွဲပဲကစားတာဒါ Inter Miami ကအခုသူစုစုပေါင်းလွဲချော်တာစုစုပေါင်း28ပွဲရှိပြီသူတို့ကန်တာဒါ Inter Miami ကအခုကန်တာ28ပွဲမှာ Messi က12ပွဲပဲကစားတယ်15ပွဲလွှဲချော်တယ်အဲ့15ပွဲမှာအခုသူ12ပွဲအတွင်းမှာမက်ဆီက12ဂိုးအတွင်း19ဂိုးပန်တီထားတယ်25ဂိုးပေါင်ပတ်သက်ထားတယ်အခုလောလောဆယ်မှာတော့အခုMLS မှာဆိုရင်သူစုစုပေါင်း10ပွဲသူလွှဲချော်တယ်အဲပြီးတော့မှဒီ10ပွဲ MLS မှာလွှဲချော်ပြီးတော့တခြားသောပွဲစဉ်တွေသူလွှဲချော်ထားတယ်ဆိုတော့အခုလောလောဆယ် Inter Miami ရဲ့ position ပေါ့လေ Inter Miami က Major League မှာအခု Major League ပွဲစဉ်တွေပြီးဖို့ကနည်းနည်းတော့10ပွဲလောလောကျန်သေးတယ်အခုလောလောဆယ်28ပွဲမှာEastern Conference လို့ခေါ်တဲ့အရှေ့ပိုင်းဆုံးမှာသူတို့ကအမှတ်ဖြတ်ထားတယ်။အရှေ့ပိုင်းဆုံးမှာခြေစွမ်းအတောင်ဆုံးဖြစ်တဲ့ Cincinnati အသင်းဒီအသင်းကို Inter Miami အဝေးကွင်းမှာ 6-1 နဲ့ရှုံးဖူးတယ်။ဒါပေမဲ့အဲ့အသင်းကိုသူတို့ကအမှတ်ဖြတ်ပြီးတော့ရမှတ်59မှတ်နဲ့သူတို့10မှတ်ဖြတ်ထားပြီးတော့အရှေ့ပိုင်းရောနောက်ပိုင်းရောဒါဆုံးမှာလေသူတို့ကဒုတိယနေရာက LA Clasico တပွဲရောနဲ့သူတို့က9မှတ်ဖြတ်ထားတယ်။ဆိုတော့ဒါ Major League ရဲ့ Supporter ရှိဆိုတာကဘယ်လိုလဲဆိုတော့ Supporter ရှိဆိုတာကဒီအမပေးစတန်နေမှာအမှတ်အများဆုံးရတဲ့အသင်းကိုအမပေးချန်ပီယံပေါ့လေကျွန်တော်ပရီးမီးယားလိမှာဆိုရင်အမပေးချန်ပီယံမလို့သူတို့မှာကျတော့စပူတာရှိဆိုတဲ့ဒိုင်းဆူပလာအကြီးပေးတယ်အဲ့ဒါကကျွန်တော်အင်္ဂလန်နဲ့မေဂျာလိနဲ့ကွာတဲ့အချက်ကအင်္ဂလန်ကပရီးမီးယားလိအမပေးချန်ပီယံကနံပါတ်1ဖလားပြီးတော့မှ FA ကတ်တို့လီကတ်တို့ကဒုတိယဖလားတတိယဖလားအဲ့လိုသွားတာဒုတိယဖလားနဲ့တတိယဖလားမေဂျာလိကျတော့ပြောင်းမယ်အဲ့အမပေးချန်ပီယံကဒုတိယဖလားMLS ကဆိုပြီးတော့အဲ့ MLB Champion အပြီးမှာ8-8ရှေ့ပိုင်းဆုံးက8-8နောက်ပိုင်းဆုံးက8-8ပြောင်းပြီးတော့ Playoff ကနေ MLS ကနံပါတ်1 Supporter ရှိရနံပါတ်2ခုနပြောတဲ့ League ကနံပါတ်3 US Open ကနံပါတ်4ဆိုပြီးသူတို့အဆင့်ခွဲထားတယ်ဆိုတော့ Leo Messi နဲ့ Inter Miami ကတေချာပေါက်တော့ Supporter ရှိရမယ်အခုလက်ရှိနေထိုင်ရသူတို့တင်းရအကောင်းဆုံးပဲ28ပွဲကစားပြီးတဲ့အချိန်မှာ Inter Miami ရှုံးတာ4ပွဲပဲရှိတယ်ဟိုဒီရာဒီမှာသူတို့ရှုံးတာပေါ့လေ18ပွဲနိုင်5ပွဲတည်4ပွဲရှုံးပြီးတော့ Luis Suarez ကအခုလက်ရှိမှာတော်တော်ခြေစွမ်းပြနေတာဒါ Suarez ကပြိုင်ပွဲဆုံးမှာ18ဂိုးထိပါဝင်ပတ်သက်ထားတယ်ဒါပေမဲ့ဒီလက်ရှိ Inter Miami အသင်းရဲ့လိပြိုင်ပွဲမှာသူ16ဂိုးသွင်းထားတယ်ဒါ16ဂိုးသွင်းထားပြီးတော့ဒါအခုလက်ရှိမှာတော့ Messi က12ဂိုးသွင်းထားတယ်ဒါဖန်တီးမှုမှာတော့ Leo Messi က6ချိန်ပေါ့လေ Major League မှာ6ချိန်ဖန်တီးထားပေမဲ့ Acosta ဆိုတာက Acosta ဆိုတာ Cincinnati ကစားမက16ဂိုးဒါပေမဲ့ Major League မှာဥဆောင်နေတဲ့ဒါအခုလက်ရှိပေါ့လေဒါဒီတပတ် Philadelphia Union နဲ့သူဒီပွဲကစားမယ်တကယ်တော့ပြီးခဲ့တဲ့ပွဲစဉ်ကသူပါလောက်တယ်ဆိုပြီးတော့ပြောခဲ့ပြီးတော့မှ risk ရှိတဲ့ကြောင့်သူ့ကိုမတုံးခဲ့တာဆိုတော့ကျွန်တော် Leo Messi ကိုတကြောပြန်တွေ့ရမှာဖြစ်တယ် Major League မှာအခု MLS မှာသူကစားရတာ12ပွဲကစားပြီးတော့13ဂိုးဖန်တီးပြီးတော့12ဂိုးသွင်းထားတဲ့ Leo Messi နဲ့ Suarez ရဲ့အတွဲကိုပြန်တွေ့ရမယ် Suarez ကတော့18ဂိုးသွင်းတော့သူတို့နှစ်ယောက်ပေါင်းကိုသွင်းကို30သွင်းထားတာပေါ့လေဒါကတော့အခုလက်ရှိမှာ Suarez ကိုဒီတစ်ပတ်ကဒီ Busquets နဲ့တစ်ပတ်က Jordi Alba ရဲ့ Barcelona ၄ယောက်အတွဲကိုတကြောပြန်တွေ့ရတော့မှာပါ။ဒါတနင်္ဂနွေနေ့မနက်6နာရီမှာကံပါပါ။အားလုံးကျေးဇူးတင်ပါတယ်။